မင်္ဂလာပါဦးဇင်ဘောရကိုကြီးဆရာတော်အခုဆိုရင်ရွှေမန္လာကားဂိတ်ကိုရောက်နေပါဆိုတော့ဦးဇင်အတွက်ပစ္စည်းလေးတွေရောက်တယ်ဆိုလာယူတာပါဒါကတော့ဦးဇင်အတွက်ပြာအိတ်တွေပါတဲ့ဘောရကိုကြီးဆရာတော်255တချောအော်သမီးဖုန်းနံပါတ်နဲ့လားနေရန်ကုန်ဟိုနေရနေပေါက်တောင်းနေနော်ဒီဖိတ်မြန်ကုန်ဒီဒါဘယ်ရလာလဲမုံရောဗျာမုံရဘယ်သူကပို့ရလဲရဦးမြင့်ကျော်တို့နဲ့အတူတူလောရင်းနဲ့ရဦးမြင့်ကျော်တို့အဖွဲ့ပေါ့နော်အခုဦးမြင့်ကျော်ပြီးတော့အခုကတော့ကိုအောင်မြတ်မွန်တို့ဥဆောင်ပြီးတော့ပို့ပေးလိုက်တာပါဗျာဘာတွေလဲမယိုးပင်ကိုပြင်းသား၅ပါးပြပါဗျာချို့လေပေါင်းပဇက်ကနဲ့မယိုးပင်ကိုပြင်းသား၅ပါးပြပါဗျာတို့ကသူတို့ဘယ်လောက်လောက်လှုပ်ထားလဲမသိဘူးတို့များတယ်ဗျာသူတို့ဖုံးဆက်လို့ရမလားဖုံးဆက်လို့ရပါတယ်ဗျာဆက်ပြီးတော့ပြောကြည့်အောင်နိဟုတ်ပါဗျာကျေးဇူးအများကြီးတင်ပါတယ်လို့ဦးဇင်ဘောရကိုကြီးဆရာတော်ဘာပြောအခုဆိုရင်သူများတွေနိုင်ငံရေးတွေလုပ်နေကြမယ်ဦးဇင်းတို့ပြည်သူတွေရဲ့ကျန်းမာရေးကိုလိုက်စားနေရပါတယ်ဒါတော့လေတိုင်းပြည်ကောင်းစားရေးတဲ့မကျန်းမာရင်ဘာမှလုပ်မရပါဘူးဒါကတော့အခုသူတို့ပို့လိုက်တဲ့ဘောက်ချာလေးပါဘာမိတ်ဆွေတွေသိစေချင်တာကကိုယ့်အလုပ်ကိုကိုယ်လုပ်နေရမယ်လို့ဦးဇင်းမြင်တယ်လို့သာနာဘာသာလူမျိုးတွေတကယ်ချစ်တယ်ဆိုရင်ကိုယ်တိုင်းပြည်ကိုလူမျိုးတွေလုပ်တဲ့နာရီလုပ်နေရမှာပါဒီဖုန်းဆက်လိုက်နောက်ကနောက်မှတင်မသားဆိုတော့ဒါကတော့မုံရွာလာတာတဲ့အခုသူတို့ဒီမှာလာဂိတ်ကိုလာထုတ်ရပါတယ်ဂိုင်းလက်ပြလိုက်ပါဆိုတော့ဟောအင်ဘက်ထရီအိုးရလည်းအပြက်ကြီးဘက်ထရီအိုးကလည်းမကောင်းအောက်ကပြတစ်ခုခင်းလိုက်ပါဟုတ်ဒါခင်းလိုက်ပါရှင်မလာမလာထုတ်နေရပါလို့ရရင်တော့ပေါ့ဟုတ်ကဲ့အေးမင်္ဂလာပါကိုမြတ်ထွန်းရေကိုမြတ်မွန်ကိုမြတ်မွန်ပါဗျာတပည့်အေးကိုမြတ်မွန်ရေပါဘုံဘုံကလည်းဟိုဘာအခုဒါသမီးနဲ့ပြောလိုက်တော့လေကိုမြတ်မွန်ဒါလေးကိုဘယ်လိုလုပ်ခဲ့တယ်ဆိုတော့ဘုံဘုံရှင်းပြပါလားတပည့်တော်လားတပည့်တော်အဲ့ဒါတကယ်ကြီးနေနေပါဗျာဝိုင်းဝန်းပြီးတော့ဒီလိုတကယ်ကြီးနေဝိုင်းဝန်းပြီးတော့ဘယ်လိုများလုပ်ခဲ့ရလဲဘုံဘုံပြောပြပါဦးကိုမြတ်မွန်ဟယ်လိုကြားသွားနေတူလားတကယ်ကိုကျေးဇူးတင်ပါတယ်လို့ဦးဇင်းတို့ရဟန်းနေဟာအမှန်တမ်းပြောရင်တော့တတ္တဝအနန္တကိုကယ်လို့ရတာလောကတွေကလွတ်မြောက်ဖို့ကယ်ရလို့ကျမ်းမာခြင်းကိုလည်းညတရစီရရှိတယ်ဗုဒ္ဓရစီရလောကတရစီရရဲ့ဆိုလို့ဗုဒ္ဓရဲ့ဓမ္မတွေကြောင့်ဗုဒ္ဓရစီရတကယ်လွတ်မြောက်ခြင်းကိုဦးဇင်းတို့ကြိုးစားမှာဖြစ်တယ်လို့လောကတရစီရလောကကိုလည်းဦးဇင်းတို့စောင့်ရှောက်ရပါတယ်ဒီလိုပဲညတရစီရဇုံညာတကာတွေကိုစောင့်ရှောက်ရတယ်လို့ဦးဇင်းတို့အခုနိုင်ရောက်ပြီးတော့ဟိုဒီလိုလှူဒန်းတဲ့ပေါ်မြတ်မောင်မုံရွာဆိုတော့ဦးဇင်းဟိုသူ Facebook ကမှပြလေးတွေ့ရပါတယ်အများကြီးလည်းကျေးဇူးတင်ပါတယ်သူကဖုံးချပစ်တာလားဖုံးကြတော့ဩဘာအသက်မရှိဘူးလားဘယ်လိုဖြစ်တာလဲဆိုတော့ကောမြတ်မင်းနည်းနည်းပြောပါအောင်ဖုံးမောင်ကဒါလေးကိုအတန်သွင်းပြီးတော့တကားတော့မတွေ့ရပြီမဲ့ဦးဇင်းဖြစ်နိုင်ရင်တော့ဟို Facebook ကပြောချင်တာပါပြောပါအောင်ဒီပြီးတော့ဟောပြည့်လေနောက်ရပါဒီတော့လိုင်းဝတင်ပြလိုက်မလို့ပါဗျာကောင်းပါတယ်အဲ့ဒါကိုလည်းဦးဇင်းပြန်ပြီးတော့တကားတော့လိုင်းမော်တင်တာကိုလည်းဦးဇင်းယူပါမယ်ပြန်ပြီးတော့ဦးဇင်းပြန် share ပါမယ်ဒါပေမဲ့အခုစားကိုတီးစိတ်ကျင်လို့ကောင်းမြတ်မော်ဘယ်မှာနေရလဲဒီတော့မောင်ရပါဗျာမုံရမှာဘာလုပ်လဲမောင်ရဘာမှမလုပ်အောင်ဗျာဒီတော့ဘိုက်မလုပ်တာသာကျေးဇူးတင်ပါတယ်ဘာပြောဦးဇင်းတို့မှာတကယ်လိုအပ်တဲ့အခါမှာသာနာအတွက်လိုအပ်တဲ့နောက်ပြီးတိုင်းပြည်နဲ့လူမျိုးအတွက်လေဆေးဝိုးသိန်း100 200ကုန်နေတဲ့ဟာတွေကိုဆေးမကုန်အောင်ဒီမယိုးပြလေးနဲ့ဦးဇင်းမယိုးနဲ့ပတ်သက်ပြီးတော့ရုပ်ခမှုစားလေးတွေထုတ်မယ်အဲ့မယိုးဆေးကနေပြီးတော့အားလုံးသောတတ္တဝါတွေကိုတနည်းတစ်ဖုံတော့ကယ်ရလိမ့်မယ်လို့ထင်တယ်ရုပ်ခမှုစားနဲ့ပတ်သက်လို့ဦးဇင်းကမြန်မာနိုင်ငံကပညာရှင်တွေအခုညီလဲလိုပါတယ်ဆရာတွေအနေနဲ့ဦးဇင်းရဲ့ Facebook အကောင့်ကနေပြီးတော့အခုလို့ကိုအောင်မြတ်မွန်တို့လိုဦးဇင်းစီကိုရုပ်မှုစားရဖို့ဦးဇင်းဒီစားချက်တဲ့နီးစနစ်ကိုတော့စနစ်တကျလုပ်နေပါတယ်ဒါကြောင့်ဦးဇင်းလည်းဝိပဿနာတရားအထုတ်ရတာမှန်တယ်လို့ရုပ်ရဲ့ဖြစ်ပျက်တွေရှိနေတော့လဲနာမ်ရဲ့ဖြစ်ပျက်ကိုဦးဇင်းတို့ရှုရလို့ရုပ်နာမ်တို့ရဲ့ဖြစ်ပျက်ကိုသိနေမှလည်းဓမ္မဖြစ်တယ်လို့ရုပ်ကိုစောင့်ရှောက်တာလဲရခိတဆိုတဲ့ရုပ်ကိုစောင့်ရှောက်ခြင်းလည်းတရားတစ်ခုပါပဲဒါကြောင့်ဒီရုပ်ကိုဖြစ်စေရအကြောင်းနေနဲ့ပတ်သက်လို့တတ်နိုင်တဲ့ပညာရှင်တွေဆရာတော်တွေတမတော်တွေနဲ့ဆေးပညာရှင်တိုင်းစေကျွမ်းကျင်တဲ့သူတွေကလည်းဦးဇင်းကိုအကြောင်းကြားပေးပါလို့ဒီနေရာမှာတောင်းဆိုပါတယ်ကိုမြတ်မလဲအဲ့ဒါလေးစုံစမ်းပေးဦးနော်
ဆိုတော့အေးအခုကပြအိတ်နဲ့အိတ်ကောင်တန်အောင်တန်ရလား တော်လေးတန်းတယ်ဗျာဒီတော့ကိုလေးပေါ်တင်းလာတာဗျာ ဘလို့ဟမ် မယိုးလေးကိုကောက်ပြီးတော့ဒီတော့ကွန်ကရစ်လမ်းပေါ်တင်းလာတာဗျာ အော်ဟုတ်မယိုးပင်နေရဲ့ဟိုထောက်ကလေးကတော့ဟိုကြောက်ကလေးတော့ပါတယ်ဗျာ အော်ဟုတ်လားရပါတယ်ကြောက်ခဲပါတယ်ဟိုဒီတော့ဟိုဒီတော့ထောက်ပြလိုက်တယ်ဗျာအဲ့ဟိုတော့ရရှိရတယ်ပေါက်ထောက်ပြလိုက်တယ်ဗျာ အေးပါဟုတ်ပါပြီရသမျှတော့ဦးဇင်းနဲ့ကျေးဇူးတင်ပါတယ်ထပ်လဲလူချင်ပါတယ်အမှန်ဒီမှာယောဂမှုစားဆိုတာလဲတအိတ်လုံးမှာဦးဇင်းတော်စားလေးက9ချက်သား10သားရမှာလीဒါပေမဲ့လည်းအဲ့ဒါလေးကဟိုကွန်တယိုးဟိုပြာတစ်ချက်ဆိုသလိုပဲအဲ့ဒါလေးနဲ့ပဲယောဂတွေကုတယ်ကင်ဆာတို့ဟိုပျောက်တယ်ဦးဇင်းတော်ကြားဘူးတိုင်းအများကြီးပဲလीဆိုတော့ဒါတွေကိုလူတွေကိုဦးဇင်းတို့အနေနဲ့တော့လှူမှလीဟိုရောင်းစားလည်းမဟုတ်တော့ဒီယောဂတွေနဲ့ဆေးတွေကိုလူတွေကိုပေးရင်းနဲ့ဆေးကများရင်မကောင်းဘူးနည်းနည်းလေးနဲ့ပဲယောဂပျောက်စေခြင်းလေပြာဆိုရင်ဟိုမတန့်စင်ပါဆိုလို့မပြာတိုင်းနဲ့ရက်လို့ရတယ်လို့ဓမ္မမိတ်ဆွေတွေသိစေခြင်းနဲ့ရုပ်ခမှုစားဆိုတာတစ်ပင်ကထွက်လာတဲ့နောက်ဆုံးတော့အမှန်တမ်းပြောရင်ဓာတ်တို့ဤအနှစ်ပေါ့နော်ပြာဆိုတာအဲ့ဒါကြောင့်တကားတော့ထပ်ပြီးလဲရှာပေးပါအောင်ကိုမြတ်မွန်ကြီးကျေးဇူးတင်ပါနော်တမဗျာမုံရဘယ်လမ်းမှာနေလဲဘယ်လမ်းမှာနေလဲပြီးတော့တာလာစက်တီဒုက္ခဝီလာပါဗျာမောင်ကအော်တာလာစက်တီဒုက္ခဝီလန်ကိုအောင်မြတ်မွန်ဆိုတည်ရပေါ့ဖုန်းနံပါတ်ကလေးပြောပါဦးတမဗျာ2540 3486ကိုဗျာ2540 3486ကိုအခုကိုအောင်မြတ်မွန်ရဲ့ဖုန်းနံပါတ်ကိုရတယ်လို့ဦးစင်းရဲ့ဖုန်းနံပါတ်2556 2516ကိုကို48ဆိုတာဦးစင်းဖုန်းနံပါတ်မဟုတ်ပါဘူးအခုဖြန့်ချီတဲ့လာအခုလည်းအခုစတို့ကိုအောင်မြတ်မွန်ရဲ့ဆေးလာယူရဲနဲ့ဆေးတွေဖြန့်ပေးလိုက်ပါတယ်ဒါကိုရိုက်မနေတော့ဘူးလို့အောင်မေးမယ်ကိုအောင်မြတ်မွန်အောင်ဆိုတော့မှတ်တမ်းတင်ပေးတဲ့သဘောပါဟိုဒါဟိုတန်ဖိုးလဲထားလို့ကျေးဇူးလက်တင်တယ်နော်တကားတော့တကားတော့မိသားစုလဲပြောပါအများကြီးပဲဗျာဟိုထော်လာကြီးကတစည်းတာဗျာထော်လာကြီးစည်းအမှန်တော့ဦးဇင်းကထော်လာကြီးကားစီးပေါင်း100 200သားမျိုးကိုလိုချင်ပါတယ်ဒါမှလည်းစီးလေးရမှာလေနော်ဟိုရပါလိုက်ပါဟိုပဲတင်းပြလိုက်ပါဗျာဟိုတပည့်လိုက်ပေါ်လာတော့ကောင်းပါတယ်ကျေးဇူးတင်ပါတယ်ဟိုတို့ပါဗျာတပည့်တော်ကလည်းကောင်းပါတယ်တကားတော့300 200လူရတဲ့အခုကိုအရေးကြီးတဲ့ဆေးလေးတွေဟာဦးစင်းကိုလူတာမဟုတ်ဘဲမြန်မာနိုင်ငံမှာမကြမ်းမာတဲ့သူတွေယောဂပျောက်ကွင်းနိုင်တဲ့အကြောင်းတရားကိုဖန်ဆင်းပေးတဲ့အကြောင်းတရားတွေဟာဒီဆေးကိုဆိုတော့လဲအစာလဲဆေးလဲအစာဆိုဦးစင်းတို့ကအကြောင်းတရားကိုတတ်တာဖြစ်တဲ့အတွက်ဒီရဲ့လူတွေရဲ့နောက်ဆုံးသောဘဝဟာနောက်ဆုံးတော့ပြာဖြစ်တယ်ဆိုလိုပဲဦးစင်းတို့ခန္ဓာကိုယ်တော့တန်ဖိုးရှိတဲ့ပြာတွေထည့်တာလဲယောဂပြာတွေကင်းစေတာပေါ့မပထီအဝတ်တည်သောဝါရောဆိုတာဓာတ်ကြီး၄ပါးကိုညှိယူရသလိုဦးစင်းတို့မှာလိုအပ်တဲ့ပြာဓာတ်တွေကိုထည့်ပေးခြင်းကလည်းယောဂတွေကိုအများကြီးတန့်စင်စေတယ်ယောဂကင်းစေတယ်လို့ဦးစင်းမြင်ပါတယ်အဲ့ဒါကြောင့်တကားတော့ဆရာဒီပြာကိုလည်းနောက်ထပ်လည်းရရင်လိုချင်ပါတယ်အဲ့လိုပဲတကားတော့လို့ကုသိုလ်ရှင်တွေကလည်းဘယ်လိုတွေဖြစ်မလဲဆိုတော့စိတ်ကောင်းနေတဲ့လှူဒန်းတဲ့အခါမှာတကားတော့ယောဂကင်းသွားတာဟာဆေးလူရတဲ့ယောဂကင်းပါတယ်တို့ဖခင်ရဲ့ဇတ်တော်ထဲမှာပါလို့ပေါ့ယုံကလေးအသက်ကိုတတ်လို့မှငါအသက်ရှင်မယ်ယုံသွေးတောက်မှအသက်ရှင်မယ်ဆိုရင်ဒီယုံကလေးကိုငါသိပါစေတော့လွတ်လိုက်တယ်ဆိုတော့ ਨੇ ယုံဟာလက်ပေါ်အောက်ကျတဲ့အချိန်မှာယောဂကင်းသွားလို့တကားတော့မှရှိနေတဲ့ယောဂတွေလည်းကင်းပါသေးတကားတော့မိသားစုဆွေမျိုးတိုင်းဝန်နဲ့အားလုံးမှာလည်းမကြမ်းမာခြင်းတွေရှိရင်လည်းအခုလိုလှူဒန်းခြင်းကြောင့်ဥစဉ်ကိုလှူဒန်းလိုက်တာနဲ့အမျှကျန်တဲ့ကင်ဆာအခြားသောယောဂဆိုဝေနာဆိုကြီးတွေကလွတ်မြောက်ပါစေလို့ဥစဉ်ဆုတောင်းပေးလိုက်တယ်နော်ဟုတ်ပြီလေကြည့်ပါသေးတယ်ဟာကောင်းပြီနော်အမေကောင်းမလေးနဲ့ပြောလိုက်ပါဦးဓမ္မမိတ်ဆွေသူတော်ကောင်းတို့လည်းဥစဉ်အနေနဲ့လည်းအဲ့လိုပေါ့ဥစဉ်တို့အခုခုနလိုမယိုးပြလူချင်ပါတယ်အခုချက်မောက်စုပြန်ဆိုဥစဉ်အများကြီးလူချင်ပါတယ်ဦးဇင်းတို့ရှာလဲရှာနေပါတယ်ချက်မောက်စုပြန်နေလဲရနေပါသည်ခုနဖလေးရဥညွန့်ဖေးကဝဖလေးရဥညွန့်ဖေးတို့ဦးဇင်းတို့ပို့ပေးထားလို့နောက်ထပ်လဲတခြားနေရာတွေကရှာနေပါတယ်နောက်ထပ်လဲအခုဒီထုံကြီးဘက်မှာလဲရှာနေတယ်ဒီလိုပဲဦးဇင်းကဟင်းနုနယ်စူပေါက်ရဲ့ပြလဲလူချင်ပါတယ်ဒီလိုပဲနောက်ဘယ်လိုလဲလက်ပံပင်ရဲ့ပြလဲဦးဇင်းတို့ကြိုးစားနေပါတယ်လူနိုင်တဲ့သူများမြည်သူမဆိုးဦးဇင်းအခုလိုကားကြီးကိုလာယူရမယ်ဦးဇင်းတို့လိုအပ်တာတွေကိုလည်းဦးဇင်းတို့ဖြည့်စွမ်းပြီးတော့အခနေ့ဒီမှာကားကွင်းထဲမှာက Facebook တွေမသုံးရတဲ့အခါမှာတဲ့လူတွေကပစ္စည်းတွေမှာယူခြင်းတို့ခုနလိုအယောင်းဝယ်တွေအားလုံးနားသွားပြီးတော့ကာကွင်းကြီးတွေရှင်းနေတယ်အပြင်မှာလည်းဒီကနေ့က9ရက်ဒီနေ့9ရက်10ရက်လား10ရက်နေ့မှာဦးဇင်းဒီနားမှာအားနေတဲ့ရက်ဒီမှာဦးဇင်းဆေးတွေရှာပြီးတယ်အဲ့လိုပဲနောက်ပြီးကြတော့ online shopping တွေမရှိတော့
ပစ္စည်းပို့တာတွေအဝယ်ရောင်းနေပြီးတော့အခုကာကွင်းထဲမှာလည်းကားတွေကရှင်းနေတယ်ရန်ကုန်မြို့လုံးလည်းဆန္ဒပြတဲ့နေရာမှာလူတွေရောက်နေမဲ့ဦးဇင်းတို့လည်းရင်းနှီးရဆန္ဒတွေထုတ်ဖော်နေတယ်တတ္တဝအနန္တကယ်ပတ်သားဖို့အတွက်ဒါဦးဇင်းတို့ရဲ့ဆန္ဒပါပဲကိုယ့်အလုပ်ကိုလုပ်နေခြင်းဟာဦးဇင်းရဲ့နိုင်ငံရေးပါဦးဇင်းရဲ့တိုင်းပြည်အတွက်ဦးဇင်းပြည်သူကိုဦးဇင်းစောင့်ရှောက်နေခြင်းဟာဦးဇင်းရဲ့နိုင်ငံရေးဖြစ်တယ်လို့ဦးဇင်းရဲ့ဘာသာတာနာကိုချစ်မြတ်နိုးနေခြင်းဦးဇင်းရဲ့နိုင်ငံရေးပါလို့ပြောရမှာပါဦးဇင်းကြောင့်ဘာသာတာနာတိုးတက်ပါစေမဟုတ်တဲ့လူလိမ်နေတာနာဖြည့်ဆည်းမဲ့သူတွေလက်ကကင်းပါစေကိုယ်နိုင်ငံကိုကိုယ်တာနာကိုချစ်ပါတယ်ပြောပြီးတော့တနက်ပြရန်ကားပြီးတော့နိုင်ငံကိုလှုပ်ရှားတဲ့သူတွေနဲ့လည်းကင်းဝေးပါစေအဲ့လိုပဲအကြောက်တရားနဲ့အုပ်ချုပ်တာကိုလည်းမလိုလားသလိုအတိတရားနဲ့မလွမ်းမိုးဘူးဆိုရင်ဘာသာသုံးအတူတူပဲလို့ထင်နေတဲ့အသိဉာဏ်တွေကိုလည်းလွင့်ပါသွားအောင်ဦးဇင်းတို့ကတော့အမှန်တရားတွေရှင်းပြသွားမှာပါလို့တင်ပြရင်ဒီကနေ့ကိုအောင်မြတ်မုံရွာကမယိုးပြလေးကိုအခြားသောဒေသကလူလည်းဦးဇင်းတို့လူနိုင်ကြပါစေဒါကတော့ဦးဇင်းကကျမ်းမာရေးအတွက်ဆိုတာလေးကိုဦးဇင်းရဲ့သားလေးတွေကလှူလိုက်တာပါဆိုတော့ဟိုတကယ်လည်းကျမ်းမာအောင်နေရမှာဖြစ်တယ်လို့အခု mask တွေလမ်းဘေးမှာအများကြီးဖြစ်နေပြီးတော့ဟုတ်လားဒီမှာမြင်တဲ့အတိုင်းမှာ mask တွေအမိုက်တွေရန်ကုန်ဘောဥဒ္ဒကြီးရှင်းနေတယ်ဆိုသလိုပဲကာကွင်းကြီးရှင်းနေတယ်ဆိုသလိုမကျမ်းမာခြင်းတွေလောကမှာမဖြစ်အောင်အားလုံးမှာလည်းထိန်းသိမ်းဆောင်ရောက်ကြပါလူအပ်တဲ့ဦးဇင်းတို့မှာစီးနေပတ်သက်လို့ဦးဇင်းတို့လိလာနေတာကိုလည်းတင်ကြားနိုင်တဲ့ဆရာများ Facebook ကဖြစ်စေတယ်လီဖုန်း39ခွန်ကိုနှစ်30 430ဖြစ်စေ39 25နှစ်40 30 50ကဖြစ်စီလန့်ပြီးတော့ဖုန်းဆက်အကြောင်းကြားပေးပါလို့တင်ပြလိုပါတယ်ကဲသမီးရဲ့သမီးဘာပြောမလဲအခုပို့ရိုင်းနဲ့ပတ်သက်လို့ဘာပြောတာရှိလဲပြောရမရှိပါဘူးဆေးလိုလို့မှချင်း255169948ဖုန်းနံပါတ်ကိုဖုန်းဆက်မှာယူနိုင်ပါတယ်လို့ဘယ်လိုမျိုးဆို message ကို message မှာလည်းပို့ပေးထားပါနာမည်နေရက်လိပ်စာဖုန်းနံပါတ်ကပြည့်စုံလေးပို့ပေးထားပါခဏရောဘယ်လောက်ပို့ခဲ့လို့ဒီနေ့လည်းများတယ်တက်နိုင်လို့တော့အတက်နိုင်ဆုံးမြန်ဆန်ရအောင်ပို့ပေးနေပါတယ်လို့လိုရင်ဖုန်းနံပါတ်မှာ message ပေါက်မှာရေးပေးပါဖုန်း message မှာဖုန်း message မှာရေးပေးပါမရနိုင်တော့အင်တာနက်မရနိုင်တော့ comment အောက်ဒီကြတော့ကောက်လို့မရဘူးအင်တာနက်မရတော့ခုဖုန်း message အောက်မှာပဲရေးပေးပါနာမည်နေရက်လိပ်စာဖုန်းနံပါတ်ကရင်မာပြီးအားလူတွေလည်းလိုရင်မှာပါအမနာပါနဲ့အခုဆိုရင်ပို့ပေးနိုင်ပါပြီလို့အားလုံးပြောချင်ပါတယ်ဟုတ်ကဲ့ပါပြီဓမ္မမိတ်ဆွေသူတော်ကောင်းနေအနေနဲ့ဆေးဒီမယိုးပြနဲ့ပတ်သက်လို့အခြားပြတွေရောဘယ်လိုတွေဘာလုပ်ရင်ကောင်းမလဲပြောပါဦးမယိုးပြမှုအခြားပြီးတော့ကျမောက်စုပြန်တို့ပြီးတော့လက်ပတ်မွေးနေပါလေရရင်6လမ်းပြီးတော့ဆက်တွေ့ပါလို့ပြောပါတယ်လို့လက်ပတ်မွေးလို့ဟောအဲ့ဒါလေးပြောချင်ပါတယ်ကောင်းပါပြီဓမ္မမိတ်ဆွေတို့ဒါသမီးတို့သူတို့ကလုံနေကြတာတွေဖြစ်ပြီးတော့ဦးစင်းကတော့စောင့်ရှောက်သူကြီးကြပ်သူအနေနဲ့လေ့လာပေးတယ်စီစဉ်ပေးတယ်ဦးစင်းဟာနိဗ္ဗာန်တရားလွတ်မြောက်ခြင်းအကြောင်းတရားလွဲပြီးကျန်တာတွေဟာတကယ်တော့အပယိကပါတဏှာလွတ်ဖို့အရေးကြီးပါတယ်ခန္ဓာလွတ်ဖို့အရေးမကြီးပါဘူးလူတွေကတော့အမှန်တိုင်းပြောရင်ကျမ်းမာကျင်တာပဲသိတာလीဘလောက်ပဲကျမ်းမာကျင်နေမယ်တဏှာမလွတ်ဘူးဆိုခန္ဓာရှိနေစင်းရဲနေဥမှာပါခန္ဓာငြိမ်းရတဏှာသိမ်းရဟာအမြတ်ဆုံးလို့တင်ပြရဲဘုရားကိုရင်ဆရာတော်ဟာခုနလိုတမထလည်းလောက်တတ်တယ်လို့ဝိပဿနာလည်းကြိုးစားမှာပါလို့ပြောကြရင်တမထလောက်လည်းမကြည်နပ်ဖ ೇನೆ အခုလိုယောဂတွေတတ္တဝါတွေအနန္တဥစဉ်တို့ဆေးကြောင့်အာယုဒုက္ခဆေးကြောင့်မဟာဝိဇ္ဇုဆေးကြောင့်ပြောင်းနေတယ်ယောဂဘောင်းစုံပဲတစ်မျိုးပြီးတစ်မျိုးသက်တာနေတယ်လို့ကြားတိုင်းဝမ်းမသာပါဘူးလို့အကြောင်းရှိလို့ပါလို့ဥစဉ်တို့ဆေးရောင်းနေရလဲမဟုတ်လို့ဆေးလူနေတာပါလို့ဆေးပေးနေရလဲမဟုတ်ပါဘူးအကြောင်းရှိရင်တတ္တဝါအနန္တဆေးလာအလူခံမှာတကယ်ကံကောင်းကြရင်ပျောက်ကြမှာပါကံဆိုတာအလုတ်ပါလို့ဘုရားကိုရင်ဆရာတော်ကြိုးစားနေတဲ့အလုတ်တရားလဲတတ္တဝါအနန္တအတွက်ဖြစ်ပါတယ်ဒကာဒကမတွေအတွက်ကျမ်းမာခြင်းကလည်းဖုံဖုံနဲ့ Facebook တွေ့ခြင်းဖုံဖုံစီမှာလာပြီးဆေးလူခံခြင်းအဲ့ဒီဆေးတွေကိုစားသုံးခြင်းဦးဇင်းတို့ဆေးတွေကလည်းနည်းနည်းလျှော့စားသွားပါတယ်နောက်ဆုံးဆေးမစားဘဲနဲ့ယောဂကင်းသွားတာကိုလူချင်ပါတယ်အင်္ဂလိပ်ဆေးတွေလိုပဲပြောရမလားအခြားဆေးတွေလိုတစ်လုံးကတော့10လုံးကတော့အလုံးတရာတည်တာတော့စီစားမရဘူးဆိုတာမဟုတ်ပဲဦးဇင်းတို့ဆေးတွေကတော့အခုယောဂနဲ့တွေ့လို့တက်တာတယ်ဆိုလျှော့လေးယောဂလည်းတက်တာလေးနဲ့ဦးဇင်းတို့ဆေးကောင်းရင်ကောင်းဆိုစားတော့လည်းရင်ကောင်းမှာတန်ကောင်းမှာအတပြားနှီးတူကစပြီးတော့ကျမ်းမာခြင်းတွေပြည့်စုံတဲ့တိုင်းဆေးတွေရှိပါတယ်လို့ဦးဇင်းလည်းလေ့လာနေရင်ဦးဇင်းကိုလည်းသင်ကြပါဓမ္မမိတ်ဆွေတွေလည်းကျမ်းမာခြင်းတွေပြည့်စုံပါစေလို့ပြောကြရင်နှုတ်ဆက်လိုက်ပါတယ်အားလုံးချမ်းမြေ့နိဗ္ဗာန်တွေ့ကအမြတ်ချမ်းသာရှိပါစေဦးဇင်းရဲ့ပြောမဆိုမပြောတဲ့တတ္တဝအနန္တဘောကဲမတဲ့အကြောင်းတရားထဲမှာလိုအပ်ချက်တွေရှိနေပါတယ်
ပံ့ပိုးပေးပါဒီလိုပဲနောက်တိုင်းစေပညာကိုပဲဦးဇင်းတို့စော်ကားတဲ့သဘောမဟုတ်ပဲလူတွေရဲ့စီဝါရေးအိမ်အောင်ရေးလောကအရေးဆိုတဲ့အရေးဒီအများကြီးထဲမှာဒီနေ့နိုင်ငံရေးကရှုပ်ဘာသာရေးကပြုတ်မကြအောင်ဦးဇင်းတို့ကယ်မနေတဲ့သဘောပါနိုင်ငံရေးဆိုတာလေကိုယ်အာဏာရရှိရေးကိုလှုပ်တာမဟုတ်ပဲကိုယ်ဘာသာတာနာကိုချစ်မြတ်နိုးတဲ့ဘယ်ကောင်းဆောင်တက်တဲ့ဦးဇင်းတို့ကတော့ညနိုးတက်တာစားဆက်လက်ပြီးတော့ကိုယ်တာနာအတွက်ကိုယ်လုပ်နေရပါတယ်ဒါဟာနိုင်ငံရေးပါပဲဒါဟာဘာသာရေးပါပဲလိုပဲကဲတင်နိုင်မဲ့ကဲတင်ရှင်ကိုမျောနေတဲ့လူတွေကနောက်ဆုံးကဲတင်ရှင်ကကိုယ်ဘဝကြီးဖြည့်စီကိုယ်လောကကြီးကိုနှိပ်စက်သွားမယ်ဆိုရင်ကဲတင်ရှင်နဲ့မပြည့်စုံနိုင်ပါဘူးမြတ်စွာဘုရားကလည်းကဲတင်ရှင်တဘိုးရှင်ဟာလောကမှာမရှိဘူးကိုယ်ကိုယ်တိုင်သာကဲတင်ရှင်မှာလို့ပြောကြားထားလို့ကဲတင်ရှင်အစ်စ်ကိုတွေ့ကလွတ်မြောက်ခြင်းအနှစ်နဲ့ဓမ္မအစ်စ်ကိုတည်ရင်ငြိမ်းချမ်းကြပါစေလို့ပြောကြရန်နှုတ်ဆက်လိုက်ပါတယ်အားလုံးချမ်းမြေ့နိဗ္ဗာန်တွေ့ကဤမြတ်ချမ်းသာရှိပါစေ